ဒီခေတ်ပါစတာများသင်းအုပ်ဆရာများအယ်ဒါများဒီကများသင်းသူသင်းသားများခရိယန်များတာမကတရမအနိသင်းသူသင်းသားများအလုံးမင်္ဂလာပေါင်းနဲ့ကြွားတော့ချိန်ကားလေးပြပါစတော့ကျင်းနဲ့ရှိုးစွာတမပြီးတော့လူခွန်းဆက်တာတော့ပါတယ်ကျွန်တော်အနေနဲ့ဒီနေ့မှာဆိုရင်အလုံးမှပြီးရည်ကြည်တဲ့သတင်းစကားနဲ့ဝိမြအားပေးအာရုံပြုသွားချင်ပါတယ်တို့ကျန်းစာထဲမှာဖျက်ခင်ငယ်ငယ်ကလေးကမမွေးခင်ကလေးကဘိတ်သိပ်ပေးတဲ့ပုံကူတယောက်ရဲ့လို့ဆောင်ချက်များအပြင်တို့ဝိညာဉ်ခွန်အားယူကြပါစို့တို့အရင်ဆုံးကျန်းစာရမဲ့ကိုဖတ်ကြအောင်ဓမ္မရာယဝပရမဆောင်အခန်းကြီး3အငယ်19ကနေ20တို့အတူတကွဖတ်ကြအောင်ရှမလာဒီဇေတိုင်းကြီး၍ထာဝရဘုရားသူနိတူရှိတော်မူသည်သူ၏စကားတခုမြတ်ပြည့်စည်ခြင်းကအခွင့်ပေးတော်မူသူဒီထာဝရဘုရား၏ prophet စစ်ဖြစ်ကြောင်းကိုဤဒီလအမျိုးသားအပေါင်းတို့သည်ဒါမြမအစာယူဘေးရရှိဘမြတ်တရားတိကျ၏ဆိုတော့ဖော်ပြတာတို့တွေ့ရပါတယ်တို့အရင်ဆုံးဒီကျမ်းချက်ကိုကြည့်မယ်ဆိုရင်ရှာမွေလကတို့မတားစရာအချက်အရေးကြီးတဲ့အချက်ကရှာမွေလကဘုရားသခင်ရဲ့စကားတခုမှအလကားပြုံဆုံးဖို့ရင်လုံးဝခွင့်မပြုဘူးဆိုတာကျွန်တော်တွေ့ရပါတယ်ဘုရားသခင်ရဲ့စကားကိုဟုတ်တဲ့အတိုင်းမှန်တဲ့အတိုင်းသူပြောတဲ့အတိုင်းရဲရဲဝံ့ဝံ့ပြောရဲဖို့ရင်ဒီမှာကျွန်တော်တိုက်တွန်းတာညပေးတာကျွန်တော်တွေ့ရပါတယ်ကျုပ်ပြင်တာမကဒီမှာကျွန်တော်ကြည့်မယ်ဆိုရင်ဤတီလာအလူကဆိုရင်ရှမွေလာကိုထာဝရဘုရား prophet စစ်ဖြစ်ကြောင်းကိုဤတီလာအမျိုးသားအပေါင်းတို့ဒါမြို့မဆက်၍ဘေးရရှိပါအမျိုးတိုင်အောင်တိကျ၏ဆိုတော့ဟောပြတာကျွန်တော်တွေ့ရပါတယ်ရှမွေလာဒီ prophet စစ်မှန်ဖြစ်ကြောင်းဤတီလာအမျိုးတို့ကတိကျကြည့်တယ်သိတယ်ဒီခေတ်ပါစတာများသင်းအုပ်ဆရာများအယ်ဒါများဒီကများသင်းသူသင်းသားများခရိယန်များတာမကတရမအနိသင်းသူသင်းသားများခရိယန်အမှန်တသမအနိသင်းသူသင်းသားစစ်မှန်ပါစတာစစ်ဖြစ်ကြရေလာပါစတာElda SDA တရမအသင်းသူသင်းသားစစ်ဖြစ်နိုင်ကြရဲ့လားသူတပါးတွေကကိုဘယ်သူလို့သိကြလဲတရမနဲ့အသင်းသူသင်းသားဖြစ်တယ်လို့သူတို့ပြောနိုင်ကြမလားကျွန်တော်အသက်တာကိုကြည့်ပြီးတော့ဒီလူကတရမနဲ့အသင်းသူသင်းသားဖြစ်တယ်ဗျာယုံကြည်တဲ့သူဗျာတခင်ရဲ့ပါစတာElda ယုံကြည်သူဖြစ်တယ်ဆိုပြီးတော့တပါးမျိုးသားစီမှာပြောရေးကြမလားကိုရဲ့အသက်တာကိုရဲ့ lifestyle ကိုစမ်းစစ်ဖို့ရင်ဒီနေ့ကျွန်တော်နဲ့စင်ခေါ်ပါတယ်ကျွန်တော်ကိုယ်တိုင်ကျွန်တော်ကအစတရားနာတဲ့ပရိသတ်တယောက်တိုင်းစီဒီမိခွန်းကိုထပ်မှပြီးတော့ပြန်လဲမင်းစေချင်ပါတယ်ကိုကတပါးသူတွေအမြင်မှာဘလူအသက်ရှင်လဲတပါးသူတွေကကိုဘလူသိကြတယ်ဘုရားကိုချစ်ကြောက်ယူတည်တဲ့သူပါဆိုပြီးတော့သူများထံကနေကိုယ့်ရဲ့အကြောင်းကိုပြန်ကြားနိုင်ကြရဲ့မလားပြန်ဆန်းစစ်ဖို့ရှမွေလကသူ့ရဲ့သက်တာပြင်းကျုပ်ကိုပညာပေးတော့တိုက်တွန်းတာကျုပ်တွေ့ရပါတယ်ကျုပ်ဆက်လက်လေ့လာကြအောင်ရှမွေလကဆိုရင်သူလောကထဲမှာလူအဖြစ်မမွေးဖွားခင်ကလေးကဘုရားရှင်ကသူ့ကိုပေးသိပ်ပေးတယ်ဆိုပြီးတော့ကျွန်တော်လည်းပြောချင်ပါတယ်။ဘာဖြစ်လို့ဆိုတော့သူ့ရဲ့အမေဟာနဲ့ကဗိမာန်တော်ထဲမှာစိတ်နှလုံးရင်းနဲ့စိတ်နှလုံးအကျွမ်းမဲ့ဘုရားရှင်ကစူတောင်းပြီးတော့ရခဲ့တဲ့တာဖြစ်တဲ့အတွက်ကြောင့်ဘ
ဘုရားသခင်ဘေးသိပ်ပေးပြီးသားမမွေးဒီလောကထဲမှာမမွေးခင်ကလေးကဘုရားသခင်ဘေးသိပ်ပေးပြီးသားပုံကိုဆိုပြီးတော့ကျွန်တော်ပြောရတာဖြစ်ပါတယ်သူကဆိုရင်3နှစ်သားအရွယ်မှာဘုရားသခင်ကပေးမှတော်ထဲမှာရှမေလာဆိုပြီးတော့ခေါ်ခဲ့ပါတာကျွန်တော်တည်တဲ့အတိုင်းခေါ်ခဲ့ပါတယ်3ချိန်တီးခေါ်တာတခါမှမလွတ်ခဲ့ပါဘူး3ချိန်တီးအချိန်မီပြန်ထိုးခဲ့ပါတယ်ပြန်ထိုးယုံတာကကျွန်တော်ရှိပါရဲ့ဆိုပြီးတော့သူကယေဘရဟိအဲလီထံပြေးလာခဲ့ပါတယ်ရှမွေလာကဖျားသခင်ရဲ့ခေါ်တန်ကိုချက်ချင်းထိုးပါတယ်ထိုးယုံတာကဖျားသခင်ခေါ်တန်ကိုချက်ချင်းရှာဖွေပြီးတော့ထွက်ပြေးခဲ့ပါတယ်ကျွန်တော်သူ့ရဲ့အသက်တာကိုကြည့်ချင်းဖြင့်သင်ခန်းစာယူပြီးတော့မိမိကိုယ်ကိုလည်းစမ်းစစ်ဖို့ရင်ကျွန်တော်အနေနဲ့ကျွန်တော်ကစားတရားနာတဲ့တရားတိုက်စီထပ်မှပြီးတော့တတိပြုစီလိုပါတယ်ဘုရားသခင်ရဲ့အခေါ်တန်ကိုကျွန်တော်ကြားတဲ့အခါမှာချက်ချင်းတူတက်ဖို့ရင်တတူးချင်ပါတယ်ကျွန်တော်ဆက်လက်ကြည့်မယ်ဆိုရင်ဤတီလာလူမျိုးတို့ကဆိုရင်အလုံးစုံယံရိုင်းဆိုင်ကြမ်းကြုတ်ပြီးတော့ဘုရားသခင်ကိုလုံးဝအလေးလျူရှုတဲ့အခြေအနေတိဘုရားတရားမဲ့တဲ့အခြေအနေတိပြုတ်တုစင်တုဥကွယ်တဲ့အခြေအနေတိရောက်သွားခဲ့တာကျွန်တော်တွေ့ရပါတယ်ယေဘရဟိအဲလီရဲ့သားနေောက်သူကကြည်ပူဇော်ဖို့ရန်လာတဲ့သူရဲ့ယူလာတဲ့အသားများကိုယူစားကြပါတယ်အလုံးစိုးသွန်းတဲ့သူရဲ့လူရဲ့ဖျားဖူးဖို့ရန်လာတဲ့အမျိုးသမီးများနဲ့ပြမာခဲ့ကြပါတယ်အဲ့လောက်ထိယေဘရဟိတွေတောင်မှအဲ့လောက်ထိစိုးသွန်းသွားတဲ့အခါမှာဘုရားသခင်ကသူ့ရဲ့လူဤသီလအလိုမျိုးတော့ကိုပညာပေးဖို့ရန်သင်တန်းတပါးအမျိုးသားတွေစီမှာသင်တန်းသွားတဲ့ခိုင်းပါတယ်ဘုရားသခင်ကသူ့ရဲ့အချစ်သားတွေကိုဆုံးမပြီးတော့သွန်သင်တယ်ဆိုပြီးတော့ကျွန်တော်ဟေဗျာအခန်းကြီး7အငယ်6နဲ့သုတ်တန်ကျအခန်းကြီး3အငယ်7မှာကျွန်တော်ဘုရားသခင်ကသူ့ရဲ့အချစ်သားတွေကိုသွန်သင်ပြီးတော့အဆုံးမရဲဆိုပြီးတော့ရေးတာတော့ကျွန်တော်တွေ့ရပါတယ်ဟုတ်ပါတယ်ဤသီလလူမျိုးတွေကိုပညာပေးဖို့ရန်တပါးအမျိုးသားတွေစီမှာဘုရားသခင်ကသင်တန်းတော်တက်ခိုင်းပါတယ်ဘုရားသခင်ကိုမကူးကွယ်တော့တဲ့အခြေအနေတိရုပ်တုတွေကိုကူးကွယ်တဲ့အခြေအနေတိဘုရားတရားမဲ့တဲ့အခြေအနေတိရောက်သွားတဲ့အခါမှာဤသီလလူမျိုးတို့ကဖီလစ္စတီးယားတွေရဲ့လက်အောက်မှာအနည်း20နှစ်စချင်းခံဖို့ရန်ပြတဲ့ကခုနပြတဲ့လူတင်တန်းတက်ခိုက်ပါတယ်ဒီလူမျိုးအချိန်ခါမှာရှမွေလာကဤတီလာလူမျိုးတွေကိုဘုရားသခင်ထံပြန်လဲပြီးတော့ပြန်လာဖို့ရန်တိုက်တွန်းတာအားပေးတာကျွန်တော်တွေ့ရပါတယ်ကျွန်တော်ကျန်းစာနဲ့အကြရအောင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီးခွန်အပိုင်းငယ်3မှာဘယ်လိုဖော်ပြထားလဲဆိုရင်တပန်းရှမွေလာကတင်တို့ဒီအခြားတပါးသောဘုရားတည်ဟူသောဘာလဘုရားအာရှတ်တရဲ့ဘုရားတို့ကိုပေးနှင့်ထာဝရဘုရားအမှုတင်တို့စိတ်နှလုံးကိုပြင်စီနှင့်ထာဝရဘုရားထံတော်သို့စိတ်နှလုံးအကျွမ်းမဲ့ပြန်လာဖြင့်သူဘုရားဟူသောဥပြုကြမည်ဖိလိတိလူတို့လက်မကဲတင်တော်မူမည်ဤဒီလာအမျိုးသားပေါင်းတို့အားဆုံးမသည်ဆိုပြီးတော့ဖော်ပြတာကျွန်တော်တွေ့ရပါတယ်ဘုရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ရှာဖွေဖို့ရန်တိုက်တွန်းလို့ဆိုတာကျွန်တော်တွေ့ရပါတယ်ရှမွေလာရဲ့လှုပ်ဆောင်ခြင်းဟာအင်မတန်မှအရေးကြီးတဲ့အချက်ဖြစ်ပါတယ်သခင်ယေရှုကလည်းသူဒီကဘာမှာလာတဲ့အချိန်တုန်းကလည်းလူတွေကိုသူ့ရဲ့အကြောင်းတွေကို
လက်ခံပြီးတော့ကဲတင်ချင်းရပြီးတော့ကောင်းကင်နိုင်ငံမှာအတူတကွစူးစမ်းနိုင်ဖို့ရန်အမတားမအလိုရှိပါတယ်တော်တော်လဲလူတွေကငင်းပယ်ခဲ့ကြပါတယ်ရှေးခေတ်ဤဒီလာလူတွေကလည်းပြသခင်ကိုမကြာခဏငင်းပယ်ပြီးတော့တစ္ဆာဖောက်ပြီးတော့လင့်လင့်ရှုပ်ပြီးတော့ပုံကန်ခဲ့ကြတယ်လို့မျိုးသခင်ယေရှုဒီကဘာမှာလာခဲ့တုန်းကလည်းဒီခေတ်တုန်းကလူတွေကလည်းသခင်ယေရှုကိုငင်းပယ်ခဲ့ကြပါတယ်ငင်းပယ်ရုံတမ်းကသူ့ကိုတတ်ခဲ့ကြပါတယ်သူ့ဘင်းကမှကကျွန်တော်ဒီ modern kid အခုချင်းနေခေတ်မှာကျွန်တော်အသက်တာမှာကျွန်တော်ဘုရားသခင်ကိုအမြဲတမ်းနေ့စဉ်နဲ့အမျှငင်းပယ်ခဲ့ကြပါတယ်ကျွန်တော်လည်းငင်းပယ်ခဲ့ပါတယ်တရားနာတဲ့သူရောက်တိုက်စီလဲအပြစ်နဲ့မကင်းကြပါဘူးမှန်ပါတယ်ဟုတ်ပါတယ်မှန်ပါတယ်ကျွန်တော်လည်းဝန်ခံပါတယ်ကျွန်တော်လည်းအပြစ်သားဖြစ်ပါတယ်တိုးတော်လဲကျွန်တော်ဘုရားသခင်ကသူ့ရဲ့ကြီးမားလာတဲ့မဟာချစ်ချင်းဂရုဏာနဲ့ကျွန်တော်ကိုအမြဲတမ်းဖိတ်ခေါ်လက်ရှိနေပါတယ် Come just as you are သင်ရှိသည့်အတိုင်းဖြစ်တဲ့အတိုင်းကျွန်တော်စီလာခဲ့ပါချမ်းသာခွင့်ပေးမယ်သင်ရဲ့ပြည့်စုံကပလာလိုနေတော်လဲမိုးပွင့်ပေါ်မှာဖြူစင်းပြီဆိုပြီးတော့ဘုရားသခင်ကကျွန်တော်ကိုအမြဲတမ်းဖိတ်ခေါ်လက်ရှိနေပါတယ်ကျွန်တော်တို့ဘုရားသခင်ထံယုံကြည်ခြင်းဖြင့်ဝင်ရောက်ဒူးဝင်ချင်းကမယ်ဆိုရင်ဘုရားသခင်ကကျွန်တော်ကိုအမြဲတမ်းလက်ခံနေတယ်ဆိုတာကျွန်တော်တွေ့ရပါတယ်အဲဒါကြောင့်ကျွန်တော်ဘုရားသခင်ထံအချိန်မီလာရောက်ပြီးတော့ခွင့်လွှတ်ခြင်းအပြစ်လွှတ်ခြင်းချမ်းသာခြင်းထာဝရတဲ့ရဖို့ရန်ကျွန်တော်နဲ့ဖိတ်ခေါ်ခြင်းပါတယ်ဒီနေ့မှာကျွန်တော်နဲ့အဓိကပြောချင်တဲ့အချက်ကဆိုရင်ဘုရားသခင်ရဲ့သတင်းစကားအမှန်တရားကိုကျွန်တော်အမှန်ရှိတဲ့အတိုင်းဟုတ်တဲ့အတိုင်းပြောရဲရမယ်ဖြစ်ပါတယ်အမှန်ဒီအတိုင်းဟုတ်တဲ့အတိုင်းပြောရဲမှသာဘုရားသခင်ကကျွန်တော်ကိုအသုံးပြုမယ်ဖြစ်ပါတယ်သူများတွေရဲ့ပရိသတ်လူအများရဲ့မျက်နာကိုထောက်ပြီးတော့အမှန်တရားကိုဖုံးကွယ်ဖို့မဟုတ်တော့ပါဘူးအမှန်တရားကိုအမှန်တရားအတိုင်းပြောရဖို့ရန်ရှမွေလာကကျွန်တော်ကိုတုံတင်တာကျွန်တော်တွေ့ရပါတယ်သူ့ဘင်းတမကကျွန်တော်ကိုကဘယ်သူလဲဆိုတာဘုရားသခင်ယေရှုရဲ့တပည့်တော်စစ်မှန်ဖြစ်တယ်ဆိုတာကျွန်တော်ရဲ့အသက်တာချင်းပြဖို့ရန်ဖြစ်ပါတယ်မိမိကိုယ်ကိုဘယ်သူလဲဆိုတာပြန်လည်စမ်းစစ်ဖို့ရန်သခင်ယေရှုရဲ့နောက်လိုက်တပည့်တကယ်ဖြစ်နိုင်ကြရဲ့လားဆိုပြီးတော့မိမိကိုယ်ကိုစမ်းစစ်ဖို့ရန်ကျွန်တော်နဲ့ဒီနေ့မှာထပ်မံပြီးတော့မင်းမြန်ချင်ပါတယ်ကျွန်တော်ကအစကျွန်တော်မင်းမြန်ဖို့ရန်ကျွန်တော်နဲ့ဒီကနေ့မှာတတိပြုစီတော့ပါတယ်သူရင်သမကကျွန်တော်ဘုရားသခင်ကကျွန်တော်ကိုအမြဲတမ်းခေါ်နေပါတယ်ရှမွေလကဘုရားသခင်ရဲ့ခေါ်တန်ကိုကြားတလူမျိုးကျွန်တော်ဘုရားသခင်ရဲ့ခေါ်တန်ကိုကြားတတ်ဖို့ရန်ဘုရားသခင်နဲ့နေကအောင်နေရမယ်ဖြစ်ပါတယ်သူရင်သမကရှမွေလကချက်ချင်းထိုးတလူမျိုးကျွန်တော်ဘုရားသခင်ထံမှာဘုရားသခင်အကျွန်ုပ်ရှိပါ၏ကျွန်ုပ်ကိုစီလွတ်တော်မူပါ I will go ဆိုပြီးတော့ချက်ချင်းဘုရားသခင်ကိုပြန်ထိုးနိုင်ဖို့ရန်ကျွန်တော်နဲ့ကျွန်တော်ကစားတိုက်တွန်းချင်ပါတယ်သူ့ပြင်သမကကျွန်တော်ရှမွေလရဲ့အမေကရှမွေလအရာဖို့ရန်စိတ်နှလုံးအကျွမ်းမဲ့ဘုရားသခင်ကိုယုံကြည်ကိုးစားပြီးတော့စိတ်နှလုံးရင်းနဲ့စိုးတောင်းတယ်လို့မျိုးမိခင်များအမျိုးသမီးများအထူးသဖြင့်ကျွန်တော်နဲ့စိုးတောင်းဖို့ရန်ထပ်မံပြီးတော့အားပေးတိုက်တွန်းချင်ပါတယ်နောက်ဆုံးအချက်အနေနဲ့ကျွန်တော်ဤဒီလာလူမျိုးတွေလို့ဘုရားသခင်နဲ့ဝေးကွာပြီးတော့ဘုရားသခင်ကိုလင်းလျူရှုပြီးတော့ဘုရားမဲ့တရားမဲ့အချင်းကြီးရောက်ကောင်းရောက်လိမ့်မယ်တော့မဟုတ်ကျွန်တော်ဘဝအသက်တာမှာအားနေပြီးတော့ဘုရားသခင်နဲ့ဝေးကွာတဲ့ဆိုရက်ခံစားချက်ကိုကျွန်တော်ခံစားတတ်ပါတယ်ဘယ်လိုပဲအခြေအနေရှိနေပါစေကျွန်တော်ရှိတဲ့အတိုင်းကျွန်တော်ခုနပြောသလိုမျိုး just as we are we must come to the Lord we must approach to the Lord ဘုရားသခင်ကိုချင်းကပ်ရမယ်ဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်ချင်းကပ်တဲ့အခါမှာဘုရားသခင်ကကျွန်တော်ရှိတဲ့အတိုင်းလက်ခံမယ်ဖြစ်ပါတယ်ကျွန်တော်ကိုဘုရားသခင်ကအမြဲတမ်းဖိတ်ခေါ်လက်ရှိနေပါတယ်ဒီမှာတ
တရားနာတဲ့ပရိသတ်အရောက်တိုက်စီကျွန်တော်ရင်းနဲ့ဘုရားသခင်ကသူ့ရဲ့အချစ်ချင်းမေတ္တာကျေးဇူးတော်နဲ့ကျွန်တော်ကိုအမြဲတမ်းဖိတ်ခေါ်လက်ရှိနေပါတယ်ကျွန်တော်သူ့စီလာတဲ့အချိန်ကမှာဘုရားသခင်ကသူ့ရဲ့ပြည်စုံခြင်းဖြောင်းမခြင်းနဲ့ကျွန်တော်ကိုလွမ်းခြုံပြီးတော့ထာဝရအသက်ပေးမှာဖြစ်ပါတယ်ကျွန်တော်ဘုရားသခင်ထံယုံကြည်ခြင်းချင်းနောင်တတရားနဲ့ဝင်ရောက်ပြီးတော့ကယ်တင်ခြင်းရဖို့ရန်ကျွန်တော်နဲ့ဒီနေ့မှာအားပေးတိုက်တူးနိုးစော်ရေးနဲ့ညီကုန်းချလိုက်ပါတယ်အားလုံးပေါ်မှာဘုရားသခင်ကြွယ်ဝအမြတ်ပြတ်ဆိုတော့ကောင်းချီးမင်္ဂလာသုံးလုံးချပြတော်မူပါစေကျေးဇူးတင်ပါတယ်